ဇက်ဖွဲ့သားတွေအတွက်ဘယ်စက်မင်းသားမှမလုပ်ပေးနိုင်တဲ့အရာမျိုးလုပ်ပေးခဲ့လို့အွန်လိုင်းပေါ်လူပြောများနေတဲ့ဖို့ချစ်မြန်မာစစ်တပ်လောကမှာအောင်မြင်တဲ့မင်းသားတွေအများကြီးရှိပေမဲ့ကိုယ့်ရဲ့လက်အောင်ငယ်သားတွေအပေါ်မိဘလိုစိတ်ဓာတ်နဲ့အဆက်ဆက်အရာရာတာဝန်ယူပေးတတ်တဲ့မင်းသားကတော့ဖို့ချစ်တယောက်ပဲရှိပါလိမ့်မယ်။အခုလဲသူ့ရဲ့မွေးနေ့မှာသူနဲ့အတူပင်ပန်ပန်ကပြဖြိုပြေးပေးနေကြတဲ့ဇက်ဖွဲ့သားအယောက်130ကျော်လုံးကိုတယောက်ကို3သိန်းစီနဲ့စုစုပေါင်း330ကျော်ကိုမှုတ်ဖို့အဖြစ်ရရရွရွပေးကမ်းလိုက်ပြန်တာကြောင့်အွန်လိုင်းပေါ်မှာချီးကျူးစရာဖြစ်နေရပြန်ပါတယ်။ကိုဖို့ချစ်ကမွေးနေ့တင်မကပဲအခါကြီးရဲ့ကြီးတွေရောက်တိုင်းမှာလေအခုလိုမျိုးအမြဲတမ်းပေးကမ်းဆွတ်ကြလေးရှိပါတယ်နော်။အားလုံးကိုဥဆောင်နေရတဲ့ဇက်သပင်ဥက္ကဋ္ဌတယောက်အနေနဲ့လဆင်လာလိုက်မှလည်းအဖွဲ့သားတွေရဲ့စာဝန်ရေးကိုအနိကကြည့်ရှုစောင့်ရှောက်ပေးနေတဲ့တာဝန်ကျေပြသူတူလည်းဖြစ်ပါတယ်။ကိုဖို့ချစ်ကအခုလိုမျိုးအပြိုင်ဆိုင်များပြီးတော့ပြန်လည်စူးစမ်းနေရတဲ့ချိန်မှာနာမည်ကောင်းရအောင်လူတန်းပြနေတာလည်းမဟုတ်ပါဘူး။သူကအရင်ကတည်းကအဖွဲ့သားတွေအခက်အခဲရှိတိုင်းရှေ့ဆုံးကနေပြီးတော့ကိုကူညီပေးတတ်သူပါ။ဘသူပဲဖြစ်ဖြစ်အခက်အခဲရှိလို့အကူညီလာတောင်းရင်ကိုဖို့ချစ်ကဘယ်တော့မှနောက်တော့မသွားပဲအမြဲတမ်းရှေ့ဆုံးကနေအင်တိုက်အားတိုက်ကူညီပေးတတ်ပါတယ်။သူရဲ့အနစ်နာခံလို့စိတ်ကဘလောက်ထိကြီးမားလဲဆိုရင်တခါတော့အဖွဲ့သားတွေအားလုံးအတွက်လိုအပ်နေတဲ့အကျွေးတွေကိုဆက်ပေးနိုင်ဖို့အတွက်ဆိုပြီးတော့သူ့ရဲ့တန်ဖိုးကြီးလာတဲ့ဇက်သပင်ချန်ကြီးကိုပါရောင်းချပြီးဖြည့်ရှင်းပေးမယ်လို့ဆုံးဖြတ်ခဲ့တဲ့အထိကိုစိတ်သဘောထားဖြူစင်ခဲ့သူပါကိုဗစ်ကာလဇက်မကရတဲ့အချိန်တွေမှာတော့အဖွဲ့သားတွေငက်ပြတ်မသွားအောင်ကိုယ်အိတ်ဆိုင်ပြီးတော့ထမင်းကျွေးဆောက်ရှောက်ခဲ့တာကလည်းဘယ်သူမှမလုပ်ပေးနိုင်တဲ့အထိတာဝန်ကျေပွန်ခဲ့သူတယောက်ဖြစ်ပါတယ်ဒါကြောင့်မလို့လဲလူရှင်တော်တွေကအစဇက်ဖွဲ့သားတွေအားလုံးနဲ့အနုပညာရှင်တွေကြားမှာတော့ဖိုးချစ်ရဲ့နာမည်ဂုဏ်သတင်းကအမြဲတမ်းကိုမှွေးပြနေပါတယ်တကယ်တော့ကိုဖို့ချစ်ဆိုတာသူများတွေကိုသာကူညီနေပေမဲ့ကိုယ်တိုင်ကဘဝနာခဲ့သူတူပါငယ်စဉ်ကဘာမှမရှိတဲ့ဘဝကနေယူသားကြိုးစားမှုတစ်ခုတည်းနဲ့အခုလိုဇက်သွင်လောကကြီးကိုဥဆောင်နိုင်တဲ့အထိတက်လန်းလာခဲ့တာဖြစ်ပါတယ်ဝေကြီးချိုးတက်လွန်းလို့ရွာကနေတက်လာပြီးဘုံကြီးကျောင်းမှာကပ်နေရတဲ့ပညာသင်ခဲ့ရတဲ့ခက်ခဲကျန်းတဲ့ငယ်ဘဝကိုဖျက်ဆီးခဲ့ရသူပြီးလက်အောင်ငယ်သားတွေအပေါ်မှာလည်းကိုချင်းစာနာစိတ်အပြည့်ထားနိုင်တာဖြစ်ပါတယ်အကပညာသင်ယူတော့ကလည်းပတ်စံမရှိပေမဲ့ဆရာပြန်သွားချိန်မှာတော့ခြေတို့အကောက်ကိုမနာတဲ့လေ့ကျင့်ခဲ့တဲ့သူ့ရဲ့ဝရိယနဲ့ကြိုးစားမှုတွေကြောင့်သာအခုလိုမျိုးအောင်မြင်မှုတွေကိုပိုင်ဆိုင်နိုင်ခဲ့တာပါအောက်ခြေကနေတက်လာပြီးမဲ့မန်မာနာမရှိပဲအဖွဲ့သားတွေရဲ့လိုအပ်ချက်အမှန်တမျှကိုဖြည့်ဆည်းပေးနေတဲ့သူ့ရဲ့စိတ်ဓာတ်ကတကယ်ကိုချီးကျူးစရာပါရှင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကဖိုးချစ်ဆိုတဲ့နာမည်တစ်လုံးနဲ့ခိုင်ခိုင်မာမာရက်တည်လာနိုင်ခဲ့တာကသူ့ရဲ့အမှုပညာထူးချွန်မှုတွေမကပဲသူ့ရဲ့စိတ်ရင်းစေတနာကောင်းမွန်မှုတွေကြောင့်လည်းပါပါတယ်ပင်မစွာနဲ့ကြိုးစားပြီးရှာဖွေထားသမျှစီစဉ်တွေကိုကိုတယောက်တည်းမောင်းပိုင်မစီပဲနဲ့အဖွဲ့သားတွေကိုပါမိသားစုလိုသဘောထားပြီးတော့အမြဲတမ်းပြန်လည်ဝင်မြပေးတတ်တဲ့ကိုဖိုးချစ်ရဲ့လုပ်ရည်ဒီကတော့တပင်လောကမှာစံနမူနာပြစရာဖြစ်ပါတယ်ကိုဘွားကိုလည်းအောင်မြင်အောင်တည်ဆောက်နိုင်တယ်လို့ကိုကြောင့်တခြားသူဘွားတွေကိုပါလှပစေခြင်းနဲ့ဇက်တပင်ဥက္ကဋ္ဌကြီးဖိုးချစ်ရဲ့စိတ်ဓာတ်ကတော့အင်မတန်မှကိုလေးစားစရာကောင်းလွန်လာပါတယ်ပရိသတ်ကြီးတို့ရောအခုလိုမျိုးကိုယ်တိုင်ပင်ရှာဖွေထားသမျှငွေကြေးတွေကိုဇက်ဖွဲ့သားအကုန်လုံးကိုမဟုတ်ဘူးအဖြစ်ရရရောပြန်ပေးတတ်တဲ့မင်းသားမျိုးအရင်ကတွေ့ဘူးကြမှာရဲ့လားအနုပညာတွေမကပဲစိတ်ထားပိုင်းမှာပါပြည့်စုံတော့နဲ့ဇက်တပင်ဥက္ကဋ္ဌကြီးကိုဖိုးချစ်ရဲ့စိတ်ဓာတ်လေးအပေါ်မှာမှတ်ချက်လေးတွေပေးခဲ့ကြပါအောင်နော်